ငွေဝေးသထောက် campaign ဒီပိတ်ပွဲလေးမှာမင်းတို့ကနေပြီးတော့အနည်းပညာ performance တစ်ခုအနေနဲ့အကပြားလေးရမယ်ဆိုပြီးတော့စဉ်းစားတော့မင်းတို့ဒီအရင်ကအကပြားဖယင်းလူမှာပါဝင်အားဖြင့်ပြီးတော့ဖတ်ပေးခဲ့ဖူးတဲ့ကြပြလေးတစ်ပုဒ်ကိုလည်းကျွန်တော်ကဒီမှာပြန်ပြီးတော့ဖတ်ပြမှာပဲဖြစ်ပါတယ်။ငါတို့ကကျယ်တွေ။ငါတို့ကကျယ်တွေ။အမှုပညာရှင်တွေသေတော့ကျယ်တွေကျွေးတယ်တဲ့။ငါတို့ကကျယ်တွေ။ကျောင်းသားတွေသေတော့ကျယ်တွေကျွေးတယ်တဲ့။ငါတို့ကကျယ်တွေ။သူရဲကောင်းနေကြဆုံးတော့ကျယ်ရီကျွေတယ်တဲ့ငါတို့ကကျယ်ရီအမောင်ခန်းထဲမှာကျယ်ရီပိတ်လောင်ခံခဲ့ရမောကြည့်လိုက်စမ်းငါတို့ကကျယ်စုဝေးပဲဦးငယ်ရဲ့ကျယ်ရီဆုံးတဲ့ညမှာကားကြမယ်စုတောင်းနေပြီးဖို့ခရီးအဝေးကျွေခဲ့ရအလင်းနဲ့များစွာဖြတ်တမ်းပြီးပါပေါ်ယူစီကြငါတို့ကအခြားဒိုင်မန်ရှင်ရလာတယ်ဂျယ်ရီ